င်္ဂလာပါကျွန်တော်ကကောင်းထက်ဆိုပါလက်ရှိဟိုရန်ယူနိုက်တက်ရန်ယူနိုက်တက်ဘလုံးတင်းမှာကစားနေပါလေဟိုဇာတိကတော့မန်ဒလီတိုင်းမရဘူးအပြင်ရွှေချက်ဖြစ်ပါလေမင်္ဂလာပါကျွန်တော်ကအီဆိုပါကျွန်တော်အခုလက်ရှိရန်ကုန်ယူနိုက်တက်မှာဘလုံးကစားနေပါတယ်ကျွန်တော်ရဲ့ဇာတိကတော့ကချင်ပြည်နယ်မြစ်ကြီးနားမြို့ဖြစ်ပါလေနော်2015 5လပိုင်းလောက်ဒီရန်ကုန်နဲ့တော့စရရတော့ပေါ့ကျွန်တော်ဒီရန်နာဘုံတက်ကတူလေရေးစင်အတင်းအနေရဲ့လို့အဲ့ဒီကနေစပါတာပေါ့ကျွန်တော်ဒီမှာလာရွေးခန့်တာပေါ့ဟုတ်2015ဒုတိယကြော့ပေါ့ရွေးခန့်တယ်ဟုတ်ကျွန်တော်ကတော့2014မှာဒီဟိုနော်မြေအတင်းကိုရောက်ခဲ့တယ်ပြီးတော့နော်မြေအတင်းမှာကျွန်တော် 2015-16ကစားရပြီးတော့ကျွန်တော် 2019 မှာဒီရန်ယူနိုက်တက်အငွေအသင်းကိုရောက်ခဲ့ရပဲကိုပရိသတ်တွေကြီးထားတဲ့အချက်ကတော့ဒီပွဲတွေကစားရတယ်ပြီးတော့ဒီအသင်းဘော်တွေနဲ့သူဂိုးတွေရခဲ့တယ်ဂိုးတွေသွင်းခဲ့ရောနော်ကျွန်တော်ထင်ပြောရရင်တော့ဟိုမနစ်ကစားတဲ့ဟိုပါECN ပထမဆုံးပွဲမှာဟိုအနိုင်ကိုတွင်ပြီးတော့တတိထားမိလာတယ်ထင်ပါတယ်ဟုတ်ကမောလွဲလေးတွေတော့အများကြီးရရှိခွင့်မလွဲလေးတွေကမဲ့ရဆိုရင်တော့ကျွန်တော်မမိတာအလွဲလို့လည်းပြောလို့ရပါတယ်ဟိုကျွန်တော်ကိုတွင်ပြီးတဲ့အချိန်မှာဒီကောကျွန်တော်နမ်းမှုရောတခါနမ်းမှုရေကျွန်တော်ငယ်တင်းပါငယ်တော့ဟုတ်တယ် तू ပြောလို့ပဲ तू ကျွန်တော်အမ် तू အနိုင်ကုန်းသွင်းတဲ့ချိန်လားမသိဘူးကိုသွင်းပြီးတော့အမွက်ခံတဲ့ချိန်ကျွန်တော်အမွက်ခံ तू ပေါ့ကျွန်တော်နမ်းလိုက်တယ်ပြည်တွင်းမှာဆိုရင်တော့ကိုကျော်ကိုပြပမှာဆိုရင်တော့နေမှာကျွန်တော်ကတော့ပြည်တွင်းဆိုရင်တော့ကိုကျော်ကိုပဲပြပဆိုရင်တော့စီရောနဲ့လို့ကယ်မီကျောင်းဆင်းရတော့မဟုတ်ပါဘူးကျွန်တော်ဒီတိုင်းငွေတော့တော့ငွေကလေးတော့ကန်တော့4တန်း5တန်းလောက်ကလေးတော့ဘောလုံးစကန်တဲ့အဲ့မှာကျောင်းပွဲကြီးတော့များများတော်တော်များများကန်ဘူးရေအဲ့ဒီမှာဒီတက္ကသိုလ်ကနေမှာကျွန်တော်အဲ့လိုဒီရန်ကုန်ယူနိုက်တက်ကိုရောက်တာကယ်ရီဘီပါရီတော့တော့မရောက်ခဲ့အဲကယ်ရီဘီအဲ့လိုမျိုးကယ်ရီဘီပါရီတက်မယ်ဆိုရင်တော့အဲကိုဘကအဲ့လိုမျိုးအခြေခံနေပါရီအဲကောင်းထားဖို့လိုမယ်ထင်တယ်ဗျဟုတ်အရင်တော့အားပေးပါတယ်ဟောအဖေကလည်းအရင်တော့ဘောလုံးကန်တာဆိုအားပေးရဒီလိုမျိုးရောက်ဖို့ဆိုရင်တော့ကိုဟာကိုအဲ့လိုမျိုးတော့တော်တော်ကြိုးစားရမယ်ဗျ။ဒီနေရာပြန်ရောက်ဖို့ဆိုတော့လွယ်တော့မလွယ်ဘူးဗျ။ရှင်းတဲ့အသက်ရှင်းတဲ့လောက်ဆိုရင်ကျွန်တော်ကတော့ဘောလုံးကစားနေပြီ။ဒီကိုရီနဲ့အင်ရှိမှကစားရတယ်ပြီးတော့ဘောလုံးကတော့အများကြီးကစားဖြစ်တာပေါ့နော်။ဒီစာတဲ့တော့ပို့ပြီးဘောလုံးနဲ့ပို့ရင်းနင်းနင်းကဖြစ်ခဲ့ကျွန်တော်ကတော့ကြောင်းပွဲကစားရတယ်။ကြောင်းလေးရွေးစင်တွေဖြစ်တယ်ပြီးတော့ပီနယ်လေးရွေးစင်တွေဖြစ်ခဲ့တယ်ပြီးသူကြိုးစားနေလာတာပေါ့နော်ဒီလိုအင်းအင်းကတော့တော်တော်အားပေးပါတယ်အစားအရပေါ့အင်းကတော့ပြီးတော့ဒီလိုအချိန်နေတိရောက်အောင်ဆိုတော့ဟိုစိတ်ပဲရှိလို့မရဘူးเนาะဒီကိုယ်တိုင်ကြိုးစားရအောင်ပေါ့ကိုယ်တိုင်ကြိုးစားရတယ်သူများတဲ့ပို့ကြိုးစားရတယ်ဒီလိုနေရာရောက်ဖို့ဆိုတော့လွယ်လွယ်လေးနေတော့မရဘူးဟုတ်ကဲ့ပြောပါသူကသူပြူလာကိုပြူလာမပြူလာဆိုတော့မသိဘူးကသူကရပြူရယ်တချို့ကြလည်းမပြူလို့ပြောရယ်အာပြောတတ်ဘူးကပြူပါဘူးနော်တပုံရရင်တော့ပြူရများတယ်အတရ23ဟုတ်ကဲ့ဟိုဆိုတော့ကျွန်တော်တို့ဒီနားလည်ရလောက်ပေါ့ဟိုဒီဘောလုံးနဲ့အသက်မွေးရင်းညာဆိုတော့ကျွန်တော်တို့ဒီဘောလုံးပေါ့
်ချိန်တွေကဘောလုံးပေါ်ပဲအများဆုံးနစ်မြုပ်တာလေပြီးတော့ဘောလုံးကျွန်တော်တို့ဒီဘလောက်တနေ့တဲ့တနေ့ကောင်းမယ်ဟိုကြိုးစားရမယ်တင်ယူနေရအောင်နော်ဆရာကျွန်တော်တို့ဆရာနီးပြဆရာကြီးကတင်ယူရမယ်ပြီးတော့အများကြီးလေ့လာရမယ်ပြီးတော့ကိုယ်လည်းအများကြီးကြိုးစားမှာ training လုပ်ဖို့ဟိုသူများဟိုမခိုးမကပ်ပေါ့နော်ဒီအများကြီးဟိုလုံးဝရရရှိဆောင်တယ်အများကြီးကြိုးစားဖို့လိုပါဘူးကိုယ်ကမှတရားဟုတ်ဆိုရင်တော့ဒီကိုယ့်လုပ်ကိုတံမိုးထားရမယ်ဒီအလုပ်ပေါ်လဲအအောင်စူးစားရမယ်အလိုမျိုးဆက်ထွင်နေပေါ့ဆက်ထွင်နေလည်းပူများများလုပ်နိုင်အလိုမျိုးသူများကြီးတဲ့ပူပြီးတော့ပေါ့အလိုမျိုးပူ professional ကမှဆိုရင်တင်ရဟိုအားမကြတာရှိတာဟိုအစာဟိုအငယ်တန်းရနဲ့အချီးတန်းရောက်တယ်ဆိုတော့ဟိုဝမ်းသာတယ်ပြီးတော့အရန်ဝမ်းသာတယ်ညာစိတ်လှုပ်ရှားပါဘောဒီ training ဒီကျွန်တော်တို့ဒီရောင်ယူရတက်မှာအချီးတန်းမှာဆိုရင်ကျွန်တော်တို့မှာရောင်ကိုရောင်ကျော်ကိုကြည်လင်းတို့အများကြီးပေါ့နော်နာမည်ကြီးတဲ့ player အများကြီးရှိရပေါ့နော်ဒီမောင်မောင်လင်းတို့ကိုငင်းချောင်းတို့အများကြီးရှိရရှိတဲ့သူတို့နဲ့အတူ training လုပ်နေရတယ်ပြီးအတူကစားနေရတာဆိုတော့ဒီစိတ်လှုပ်ရှားတာပေါ့နော်စိတ်လှုပ်ရှားတော်တော်လေးဟိုကိုယ့်ကိုဘယ်လိုရောဟိုကြောက်လို့အဲ့လိုမျိုးပြနောက်ပိုင်းတော့ဟိုကိုကသူ့အနေနဲ့သူ့ပဲဒီလိုပဲဟိုအများအမ်းဒီကိုညီကိုတွေနဲ့တွေ့နေရတယ်ပြီးတော့တွေ့နေရချင်းတော့အသားကျတော့ပါပေါ့ကဲအကြီးတင်းကိုစအဲ့လိုမျိုး training စဆင်းတော့နည်းနည်းတော့ level ရောကွာတော့ပေါ့အငယ်တင်းမှလည်းကြီးတင်းမှ training စဆင်းတော့နည်းနည်းတော့စဖတ်ရောက်ချင်းတော့နည်းနည်းတော့ကြောက်သလိုဖြစ်တော့အဲ့လိုမျိုးကိုစီနီယာရင်းနဲ့နာမည်ကြီးကစားသမားရင်းနဲ့ဆိုဖြည်းဖြည်းချင်းနောက်ပိုင်းတော့ထွေးနေမှာလဲနည်းတော့စားစားချင်းတော်တော်လိုက်ရတယ်ဟိုငွေတင်းရီစားစားတက်ချင်းဆိုကြီးရင်းနဲ့ဆိုနောက်ပိုင်းမှာနည်းနည်းအဆင်ပြေတော့တယ်အမေရပွဲဆိုဒီMNL ကျွန်တော်တို့ဒီရှမ်းနဲ့ရှမ်းယူနိုက်တက်ကစားတဲ့အချိန်ဒီကျွန်တော်တို့ရန်ကုန်ယူနိုက်တက်ပွဲမှာကစားတဲ့ဒီ1-0 နဲ့နိုင်တော့ဗောနော်တအားချင်းမှာကျွန်တော်အဲ1-0 at goal ဒီကျွန်တော်ကဗောနော်ဒီအဲ twin goal ဗောရှမ်းနဲ့ပွဲကိုတွင်းလိုက်တဲ့ goal ရယ်ပြီးတော့ဒီ CS Negro နဲ့ကစားတဲ့အချိန်ဟုတ် AFC ဟုတ်ဟုတ်ကဲ့အဲတော့ပွဲအဲတော့တွင်းလိုက်တွင်းလိုက်တဲ့ကူတူပဲဟုတ်ကဲ့ဒီကျွန်တော်အမတရားပြောရမယ်ဆိုရင်အမတရားအဖြစ်ဆုံးနဲ့အမတရားဆုံးဖြစ်တဲ့ပွဲနဲ့ကူနဲ့ပြောရမယ်ဆိုရင်အဲ CS ပထမဆုံး ECN CS Negro နဲ့ပွဲပေါ့အဲ1-1ဖြစ်နေတဲ့အချိန်မှာကျွန်တော်အဲအနိုင်ကူတွင်းယူလိုက်တဲ့တော့အဲတော့တော်တော်ဝမ်းသာပြီအဲတော့ပျော်လဲပျော်ခဲ့ကျူသားရဲ့လူငယ်ပြောရမယ်ကြိုးစားပါအများကြီးလို့ပေါ့သူများတဲ့ပုံအောင်မြင်ချင်တယ်ဟိုအမြင့်ဆုံးရောက်ချင်တယ်ဆိုရင်တော့သူများတဲ့ပုံပြီးကြိုးစားရမယ်သူများတဲ့ပုံပြီးဇွဲရှိရမယ်သူများတဲ့ပုံပြီးဟိုသွားလာနေတိုင်းပေါ့စီကံအဓိကအချက်တော့စီကံပေါ့စီကံနဲ့ကြိုးစားဖို့ဘလုံးကန်နေကြတဲ့အလူညီလေးအတွက်ညီမလေးအတွက်ပေါ့အကုန်လုံးတက်တော့ဒီကိုလှုပ်တဲ့အလုပ်ကိုတော့ကျူကျူသားပေါ့နေရာတစ်ခုရောက်ဖို့ဆိုတော့မလွယ်ကိုပေါ်ပါမယ်မူတူပါပေါ့ဟုတ်ကိုကျူသားရင်ကျူသားတော့ဖြစ်နိုင်ပါလေဟုတ်ရှေ့ဆက်ပြီးတော့အများကြီးကျူသားတော့ပါကျွန်တော်တို့လည်းဒီဆက်ပြီးအားပေးကြပါလို့ကျွန်တော်တို့ဒီရန်ကုန် United ပရိသတ်ကြီးကိုကျွန်တော်ဒီကနေ့နှုတ်ဆက်စကားပြောချင်ပါတယ်ဒီတော့ပြောစူးစမ်းဖို့အများကြီးကြံပါသေးတယ်။ဟိုတဖြည်းဖြည်းချင်းတော့စူးစမ်းသွားမှာပါ။ဟုတ်ဒီကျွန်တော်အတင်းကိုအားပေးနေတဲ့ဟိုရန်ကုန်ယူနိုက်တက်ပရိသတ်ဒေအားလုံးကိုလည်းဟိုဖန်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်။ဒီကနေ့နှုတ်ဆက်ပါတယ်လို့။ Okay. အားလုံးကျေးဇူးတင်ပါတယ်။